ဝမ်းချမ်းနေကိုကြည့်ရှုနေကြပါမိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာဝမ်းချမ်းနေရနေပြီးတော့အပတ်စဉ်အယူတော်မင်္ဂလာဟောဆန်းအနေနဲ့လမ်းစဉ်ရတဲ့အရာတွေကိုထုတ်လွှင့်ပေးတဲ့ရှိပါတယ်ကျွန်တော်တို့အပမင်းသိငါရဲ့တပည့်ရင်အောင်ခင်မြင့်ဖြစ်ပါတယ်ဒီဘက်ဧပြီဆယ်ရက်ကနေပြီးတော့16ရက်နေ့ဒီစနေနေ့မွေးဖွားသူများစနေသားသမီးများအတွက်တပတ်တာယူတော်မင်္ဂလာဟောဆန်းအောင်ဟောကြားပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်အတွင်းမှာတော့စနေနေ့မွေးဖွားသူတွေဟာကျွန်တော်အိမ်ပြင်ရတာမျိုးအလုပ်နေရာတွေပြုပြင်မွမ်းမံရတာမျိုးလုပ်ငန်းတက်တွေပေါ်တာမျိုးလုပ်ငန်းတက်တွေလုပ်ကန်ရတာမျိုးတွေဖြစ်မဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာကျွန်တော်တို့ငွေစုလိုက်ပြုံလိုက်ရတာမျိုးတွေကိုနေရာကောင်းရတာမျိုးတွေနံမီကုန်သတင်းတိုးတက်တာမျိုးတွေလည်းကျွန်တော်တို့ဖြစ်မဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီရက်တွေအတွင်းမှာစနေနေ့မွေးဖွားသူတွေဟာကျွန်တော်ပြည်တွင်းပြည်ပခီးတွေခီးတွေသွားရတဲ့ပြည်တွင်းပြည်ပခီးတွေလည်းကျွန်တော်တို့သွားရတဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရံမျိုးတွေမှာစနေနေ့မွေးဖွားသူတွေဟာကိုယ့်ရဲ့လုံသမျှအားလုံးကျွန်တော်တို့ဖြစ်ဖြစ်မြောက်မြောက်အောင်မြင်မယ်ဖြစ်ဖြစ်မြောက်မြောက်ကျွန်တော်တို့အဆင်ပြေပြီးမြောက်သွားမယ့်ရက်တွေဖြစ်ပါတယ်။အဲ့တော့ဒီရက်တွေအတွင်းမှာတော့ကျွန်တော်တို့အဖွဲ့အစည်းအသင်းအင်းများမှာကျွန်တော်ရှေ့တန်းကိုရောက်သွားတတ်တယ်ရှေ့ကိုကျွန်တော်တို့ရောက်သွားတတ်တယ်ဘယ်အဖွဲ့အစည်းတွေမှာကျွန်တော်တို့ဥဆောင်ဦးရလောက်ရတာမျိုးငါဘယ်အတိုင်းဝန်းတွေမှာကျွန်တော်ဥဆောင်ဦးရလောက်ရတာမျိုးဆိုပြီးကျွန်တော်တို့ဥဆောင်ဦးရကျွန်တော်တို့ဖြစ်သွားမယ့်ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေအတွင်းမှာကျွန်တော်တို့စီးပွားရှာဖို့အကောင်းဆုံးအချိန်လို့ကျွန်တော်တို့ပြောရမယ့်ရက်တွေဖြစ်တယ်အဲ့တော့ကိုယ်လုပ်ငန်းစီးပွားတစ်ခုလုပ်ချင်တာစီးပွားရှာနေလားဒီရက်တွေအတွင်းမှာစနေနေ့မွေးဖွားသူတွေအနေနဲ့အကောင်းဆုံးကျွန်တော်တို့စီးပွားရှာဖို့တင်တဲ့ရက်တွေစီးပွားရှာနေကျွန်တော်တို့ကိုယ့်အတွက်အကျိုးရှိမယ့်ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာကျွန်တော်တို့စီးပွားမရှာဘဲနဲ့အခြားလူတွေမှာပါဝင်လုပ်ကင်တာမျိုးအခြားလူတွေမှာကျွန်တော်ရောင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 ်နဲ့ကျွန်တော်တို့သွားလုပ်တာမျိုးဆိုရင်ကိုယ့်အတွက်အချိန်တွေကုန်ပြီးတော့ဒုက္ခတွေ့တဲ့တာတော့တတိထားမယ့်ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရံမျိုးတွေအတွင်းမှာပဲကျွန်တော်ဘာလို့လုပ်လို့ကျွန်တော်တိတိလေးရနေကျွန်တော်ကြီးကျယ်သွားတတ်တယ်။အတိတ်လေးရနေကျွန်တော်အကြီးဖြစ်သွားတတ်တယ်။တိတိလေးရနေအောင်မြင်မှုတိတိလေးရနေအောင်မြင်မှုအကြီးကြီးကျွန်တော်ရသွားမယ့်ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရံမျိုးတွေမှာစနေနေ့မွေးဖွားသူတွေအနေနဲ့ကျွန်တော်ဘာတွေနဲ့ပတ်သက်ရင်ကောင်းလဲဘာတွေနဲ့ပတ်သက်ရင်ကျွန်တော်တို့အကျိုးရှိတယ်ဆိုတော့သွတ်တန်တည်တဲ့နဲ့ပတ်သက်တဲ့ကိစ္စတွေခီးသွားပြီးလုပ်ရမယ့်ကိစ္စတွေအသေးအနံနဲ့ပတ်သက်တဲ့ကိစ္စတွေအတန်တို့ဂီတာတို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေရေထွက်ကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအနုပညာနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအနှောက်အယှက်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေရွှေတို့ရေတို့လယ်တို့လမ်းတို့နဲ့ပတ်သက်တဲ့ကိစ္စတွေဝတ်တို့ဝါတို့နဲ့ပတ်သက်တဲ့ကိစ္စတွေအဖိုးတဲ့ယတနာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေလက်ဖေးဆိုင်တို့လက်ဖက်ဆိုလက်ဖက်ကြောင့်နဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်တော့ဒီလိုရံမျိုးတွေမှာစနေနေ့မွေးဖွားသူတွေအနေနဲ့ထူးထူးခြားခြားအောင်မြင်စင်ပြေတဲ့ကိစ္စတွေဖြစ်ပါတယ်။အဲ့တော့အဲ့ဒီနေရာတော့ကျွန်တော်တို့အောင်မြင်စင်ပြေပြီးဒီကိစ္စနဲ့ပတ်သက်ရင်တော့ကျွန်တော်တို့သတိထားပြီးလုပ်ကင်ဆောင်ရွက်တင်တယ်ဆိုတော့အမွေနဲ့ပတ်သက်တဲ့ကိစ္စတွေအမွေလိုပစ္စည်းမျိုးနဲ့ပတ်သက်တဲ့ကိစ္စတွေကျွန်တော်ပရိဘောဂပစ္စည်းတို့ဖုန်းတို့ကျွန်တော်တို့မဟုတ်လုပ်ငန်းတို့ပညာရေးဘာသာရေးသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေပွဲရုံပွဲစားပုံစံလောရမယ့်ကိစ္စမျိုးတွေပဲတို့ပြောင်းလို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေဥပဒေတို့အုပ်ချုပ်ရေးတို့အိမ်ဆောင်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအုပ်တို့အင်းတို့အေးတို့အချို့ရေတို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေဆိုရင်တော့ဒီလိုရံမျိုးတွေမှာတတိထားပြီးလုပ်ကန်ဆောင်ရွက်တဲ့ကိစ္စတွေဖြစ်ပါတယ်။အဲ့တော့ဒီလိုရံမျိုးတွေမှာတော့စနေနေ့မွေးဖွားသူတွေဟာကျွန်တော်ရောင်းချင်တဲ့ပစ္စည်းတွေရှိလို့ရောင်းမထွက်တဲ့ပစ္စည်းတွေရှိလို့တစ်ခုရောင်းထွက်ခြင်းလို့ဆိုရင်ဘာလို့ရလဲဆိုတော့ကျွန်တော်တို့အုပ်မုတ်ခွက်အုံမခွန်တစ်ခုပဲဖြစ်ဖြစ်အုံမခွန်တစ်ခုနဲ့ပဲဖြစ်ဖြစ်ကိုရောင်းနေတဲ့ပစ္စည်းတွေကျွန်တော်တို့တို့ထိရိုက်ခောက်ပေးမယ်ဆိုရင်ဝယ်မဲ့သူအမြန်လာပြီးအမြန်ရောင်းထွက်စေတဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရံမျိုးတွေမှာတော့အိမ်တော်မရှိတဲ့လူငယ်တွေဖို့အိမ်တော်မရှိတဲ့ကျွန်တော်လူတွေဆိုရင်ကျွန်တော်တို့ချစ်သူကြီးသားတွေဆိုရင်စိတ်ဆက်ကြောင်းလန်းရတာမျိုးကျွန်တော်အလူမင်္ဂလာတွေပြုရတာမျိုးတွေဖြစ်တတ်တယ်။အဲ့တော့အိမ်တော်မရှိတဲ့လူငယ်တွေဖို့ဆိုရင်တော့ကျွန်တော်အခြေရေးအိမ်တော်ရင်းနဲ့ပတ်သက်ရင်တော့ကျွန်တော်တို့ပျော်ရှင်ရမယ့်ရက်တွေဖြစ်ပါတယ်။အဲ့ဒီမျိုးပဲကျွန်တော်တို့အိမ်တော်ရှိတဲ့လူတွေဖို့လည်းစိတ်ချမ်းသာမယ့်ရက်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရံမျိုးတွေမှာစနေနေ့မွေးဖွားသူတွေဟာကျွန်တော်ခဏနံပါတ်တွေရွေးချယ်မယ်ဆိုရင်ခဏနံပါတ်တွေတစ်ခုသုံးနေတာပဲဖြစ်ဖြစ်ရွေးချယ်နေတာပဲဖြစ်ဖြစ်အကျိုးပေးကံကောင်းစေတဲ့ခဏနံပါတ်တွေဟာကျွန်တော်3 4 6တုံညဆိုတဲ့ခဏနံပါတ်တွေဟာအကျိုးပေးကံကောင်းစေတဲ့ခဏနံပါတ်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရံမျိုးတွေမှာကျွန်တော်စနေနေ့မွေးဖွားသူတွေအနေနဲ့ကျန်းမာရေးနဲ့ပတ်သက်ရင်ကျွန်တော်တို့အာရုံကြောလို့အကျိုးလို့နဲ့ပတ်သက်တာတတိထားရတဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီရက်တွေအတွင်းမှာတော့တခုလေထူးထူးခြားခြားကိစ္စတွေအောင်မြင်ခြင်းလို့ပဲဖြစ်ဖြစ်ကျွန်တော်လှူညံ့တန်းခြင်းလို့ပဲဖြစ်ဖြစ်ဘာလို့ရလဲဆိုတော့ကျွန်တော်အိမ်ဖျားမှာပဲရွှန်းလာလို့တပြေတို့မျက်စောဖျားခြင်းကိုတော့မျက်ကြီးကိုလေးလေးနက်နက်ကတ်လို့ပြီးဆူတောင်းလိုက်ပါခင်ဗျာ။စနေနေ့မွေးဖွားသူများအားလုံးကျန်းမာချမ်းသာပျော်ရွှင်ကြပါစေခင်ဗျာ။